ချစ်ကိုတချို့ကရယူပိုင်ဆိုင်ခြင်းလို့အတိတ်ပဲဖွင့်ဆိုကြပြီးတချို့ကတော့စွန့်လွန်နေနာခံခြင်းလို့ခံယူထားကြတယ်။နင်းစုဆိုတဲ့ကျမအတွက်ကတော့အချစ်ဆိုတာမင်းပြင်းမင်းတည်လို့အော်တရားတာတွေမတရားတာတွေလားလို့ပြောတာမင်းနဲ့ဆက်မအိမ်တော်ဦးစီးမတော်တာမင်းအမှန်တရားနောက်ခါမင်းမလုပ်ရအောင်ရှင်းပြကျမအတွက်အချင်းဆိုတာငရေငရေပါပဲသူနဲ့အတူရှိနေตุ๊กเนี่ยมาเมียนิยุตุ๊กอตันจ้าณียุงเนี่ยคาตีลุนลุคาลุคามันเอาไม่ตีหรอกมิ้งมาฉุดลุเปาะเนี่ยมิ้งอ่ะงามั้ยงาค้านน่ะโลบออกมาพอฮะงาပြောราจาล่ะหึแกงาอยู่ท่าได้มั้ยมางามิ้งกวาดไล่ไปบ่ผิดตัวมั้ยติล่ะมิ้งไม่ပြောปะวนจินมาไอ้หนองเป็ดมาซุมิ้งบัวเป็ดตัวมาอะมิ้งอยากจะไปมาสิจินน่ะมิ้งปิ้วซุไปอ่ะหึဘလောက်တောင်ရွှွန်မုန်းဖို့ကောင်းတဲ့ဖိုးဝါဒီသမားလဲကျမသူ့ကိုမုန်းလိုက်တာဒါမဲ့ကျမအတိုင်းအဝိုင်းရဲ့ထုံတန်းစင်လာရီကြားမှာလွတ်မြောက်ခြင်းမင်းမဲမလွတ်မြောက်နိုင်ခဲ့ပါဘူးမင်းငါဆွတ်လို့ပြောနေရှင်အဲ့လိုမလောက်တဲ့ဘူးလေငါကိစ္စလေးကိုမင်းဝင်မပါနဲ့လို့ဘယ်နဲ့ငါပြောရမလဲ။သွားွာ有人的要你的要不空的带啥来对呀不一直的娘一路人的都能怎么没对的那路人撇撇没对手没家人哎一直输人我们也总一段时间嘛比怎么嘞路面多着没ဘာတူလဲမင်းကလမ်းမှာဓာတ်ထုတ်ခါရလို့ရှင်
အဲ့ဒါဟိုလူကဘောင်းပါကောင်းရဲ့အဲ့ဖုတ်လာစကားနဲ့ထည့်ရုပ်တော့မတန်ပါဘူးကွာတရားကျမကိုကြည်စားခဲ့ဘာဖြစ်လို့လုံးမြောက်ခွင့်မပေးရလဲဘီတော့စောင်းမငယ်မေးပါလို့မလက်နာပါသေးလားဒီမိမအစရေစိတ်မှန်တာမို့မင်းတို့စားရတယ်ငုံထိုင်နေလို့ပြောရတာတော့